အားလုံးပဲမင်္ဂလာပါ Future Asset Accountancy and ID Training Center မှာကြိုဆိုပါရစေ။ဒီနေ့ပို့ချပေးမယ့်သင်ခန်းစာကတော့ ACCI Level 1အပိုင်းမှာရှိတဲ့ Ledger Type အမျိုးအစားတွေ Books of Original Entry အမျိုးအစားတွေနဲ့ Count မျိုးအစားတွေကြောင့်ရှင်းပြပေးမှာဖြစ်ပါတယ်။အဲ့တော့ Ledger Type အမျိုးအစား၃မျိုးရှိပါတယ်။နံပါတ်1က Sales Ledger。Sales ledger ဆိုတာက individual receivable လို့ခေါ်တဲ့တဦးတစ်ယောက်ချင်းစီနဲ့ဆိုင်တဲ့ကိုရချရှိတဲ့အကျွေးစည်းတွေကိုမှတ်တဲ့စည်းကို sales ledger လို့ခေါ်တာပါ Purchases ledger ဆိုတာကတော့ individual payables လို့ခေါ်တဲ့တဦးတစ်ယောက်ချင်းစီနဲ့ဆိုင်တဲ့ပေးစရာရှိတဲ့အကျွေးသမားစည်းတွေကိုမှတ်တာပါဒါကြောင့် sales ledger သည် receivable အုပ်စုဝင်ဖြစ်တဲ့ Purchases ledger သည် payable အုပ်စုဝင်ဖြစ်တယ်ဥပမာအားဖြင့်လုပ်ငန်းမှာ receivable customer တွေဟလာ Mr. A Mr. B Mr. C စသဖြင့်ရှိကြတယ်ပေါ့သူတို့တစ်ကောင်ချင်းစီဆွဲတာကို sales ledger တွေကိုထည့်တယ်ဥပမာထားဒီ purchases ledger မှာဆိုရင်လည်းပဲ Uber ဒေါ်လာစုစုများများစသဖြင့် supplier တယောက်ချင်းစီအကောင့်တွေဆွဲကြတယ်အဲ့လိုတယောက်ချင်းစီဆွဲတဲ့ individual payable တွေကို purchases ledger စင်းတွေကိုထည့်ပါတယ်နောက်တစ်ခုကကြတော့ general ledger အဲ့တော့ general ledger ဆိုတာကတော့တဲ့တခြားစင်းတွေထည့်ရတာother ledger other account တွေပေါ့နော် sales ledger နဲ့ purchases ledger မှလွဲ၍ကျန် account တွေကို general ledger လို့ခေါ်ပါတယ်ဒါဆိုဘာတွေပါမလဲလို့ပြောရင် receivable payable မဟုတ်တဲ့စည်းတွေတနည်းအားဖြင့် individual receivable individual payable မဟုတ်တဲ့စည်းတွေကိုသူက general ledger လို့ခေါ်ရမှာ sales account ဥပမာsales account ဒီ general ledger ပါဘာဖြစ်လို့လဲ sales account ဟာရစရာရှိတဲ့အကျွေးစည်းမဟုတ်ပါဘူး sales account ဆိုတာက cash sale နဲ့ credit sale လက်ငင်းရောင်းတာအကျွေးရောင်းတာဒါတွေရှိပါတယ်เนาะအဲ့လိုပဲ purchase account ကလည်း general ledger ပါသူလည်း cash purchases နဲ့ credit purchases ဆိုပြီးရှိတယ်လက်ငင်းဝယ်တာနဲ့အကျွေးဝယ်တာစသဖြင့်ရှိတဲ့အတွက်ကြောင့်အဲ့လိုစည်းတွေအပြင်တခြား account တွေကို general ledger လို့ခေါ်ပါတယ်နော်ဒီနေရာမှာ sales account နဲ့ purchase account ကိုဘာလို့ဥမာထားပြီးပြောလဲလို့ပြောရင်အများစုကမှားတယ်လို့ပါ sales account ကို sales ledger purchase account ကို purchase ledger လို့ထင်တတ်ကြလို့ပါနော်အဲ့တော့ sales account ဒီ general ledger purchase account ဒီလည်း general ledger ဘာကြောင့်ဖြစ်လဲဆိုတာကတော့ပြောပြလိုက်ပြီဆိုတော့ဒါရှင်းလောက်ပါပြီနော်ကဲဒါဆိုရင် ledger type အမျိုးအစားတွေပြီးသွားပြီဆိုရင် books of original entry တနည်းအားဖြင့် books of prime entry လို့ခေါ်တဲ့ဒီ date ဆိုရဲစရင်းတွေရဲ့မူလအစ date ပေါ့နော်အဲ့တော့ date မှာအခုဖော်ပြထားတဲ့ date 5မျိုးရှိပါတယ်နံပါတ်1က sale ဂျာနဲ့ sale date ပေါ့သူကတော့အကျွေးရောင်းတဲ့စရင်းကုန်ပစ္စည်း goods ပြန်ရောင်းစားမဲ့ကုန်ပစ္စည်းတွေကိုအကျွေးရောင်းချင်ရင် sale ဂျာနယ်တွေကိုထည့်ရပါတယ်နံပါတ်2က purchase journal လို့ခေါ်တဲ့ purchases day ပေါ့ကုန်ပစ္စည်းများကိုပြန်ရောင်းစားမဲ့ကုန်ပစ္စည်းတွေကိုအကျွေးဝယ်ယူရင် purchases day ပေါ့တဲ့ကိုထည့်ရပါတယ် return channel ဆိုတာကကုန်ပစ္စည်းတွေကိုပြန်လာပို့ရင် return inward channel ဖွင့်ပြီးတော့ကိုကပြန်ပို့ရင်တော့ return outward channel ဖွင့်ရပါတယ် cash flow မှာတော့ဒီ cash flow ဒီ2 column 3 column cash flow ရှိမယ် petty cash flow ရှိမယ်ဟုတ်ပြီနော်အဲ့လိုမျိုးလေးတွေလည်းထပ်ခွဲပါသေးတယ်အားလုံးပြန်ပြီးချုပ်လိုက်တဲ့အချိန်မှာတော့9ခုဖြစ်သွားတာတကယ်တော့ဒီ cash flow တွေထပ်ခွဲလို့ရသေးတယ်သူကဒီ petty cash flow ပါထပ်ထည့်လို့ရသေးတယ် cash flow ဆိုရဲဒီ2 column 3 column cash flow အပြင်ကိုနောက်ထပ် petty cash flow တစ်ခုပါသေးတယ်နော်နောက်ခုနံပါတ်5ကဒီ cash flow ဆိုတာကဘာလဲဆိုတော့ငွေထွက်စီငွေရတာငွေပေးရတာတွေထည့်ရတယ်စီရေး general channel လို့ခေါ်တဲ့ channel စင်းကကြတော့သူကဒီစင်းတွေကလွဲ၍တခြားစင်းဥပမာအပြင်ဘယ်လိုမျိုးပြောတာလဲလို့ပြောရင် non current assets တွေကိုအကျွေးဝယ်ယူလိုက်တယ်အဲ့တော့ non current assets တွေကိုအကျွေးဝယ်ယူတဲ့အခါမှာအကျွေးဝယ်ရဲဆိုပြီး purchase channel နဲ့ထည့်လို့မရပါဘူးဘာဖြစ်လို့လဲ non current asset ဟာ goods for resale မဟုတ်ပါဘူးပြန်ရောင်းစားတဲ့ကုန်ပစ္စည်းတွေကိုပဲတို့က purchase channel တွေကိုပဲထည့်ရတာပါဒါကြောင့် non current assets ဒီgeneral channel တွေကိုရောက်ရှိသွားပါတယ်အကျွေးဝယ်တာဖြစ်တဲ့အတွက်ကြောင့်သူဟာလက်ငင်းဝယ်ယူခြင်းလက်ငင်းပေးချေခြင်းတွေဖြစ်တဲ့cash flow နဲ့လည်းသူကမဆိုင်ဘူးတော့နောက်ဆုံး general channel ပဲဖြစ်ပါတယ်တဲ့နော်အဲ့တော့ books of original entry 5မျိုးရှိပါတယ် sale journal or sale day ပေါ့နံပါတ်2က purchase journal or purchase day ပေါ့နံပါတ်3က return journal အဲ့တော့ဒီထက်မှဘာတွေပါလဲလို့ပြောရင် return inward channel နဲ့ return outward channel နံပါတ်4ကတော့ cash flow နံပါတ်5က general channel နောက်တစ်ခုကတစ်လုံးနဲ့ channel လို့လည်းခေါ်ပါတယ်က
အဲ့တော့ဒီမှာနှစ်ပိုင်းပြီးသွားပြီလေချာမျိုးစားရဲ့ဒီ table အမျိုးစားရဲ့အကြောင်းပြီးသွားပြီဆိုရင် types of account မျိုးစားလေးတွေပြောပါမယ်တဲ့နံပါတ်1က personal account လူပုဂ္ဂိုလ်နဲ့ဆိုင်တဲ့ account တွေဘာတွေပါမလဲဆိုရင် receivable account တွေပါမယ် payable account တွေပါမယ် capital account တို့ drawing account တို့ပါလိမ့်မယ်a personal account ကလူပုဂ္ဂိုလ်နဲ့မဆိုင်တဲ့ account အဲ့တော့ a personal account ကိုထပ်ပြီးတော့ခွဲလိုက်တယ်နံပါတ်1က real account real account ဆိုတာကကိုင်တွယ်ထိတွေ့လို့ရတဲ့ပစ္စည်းစည်းတွေကိုပြောတာဥပမာအဖြစ် building အဆောက်အဦတွေ machinery စက်ပစ္စည်းတွေ fixture ပုံသေးတက်ဆင်ထားတဲ့ပစ္စည်းတွေ stock ဟုတ်လားကုန်ပစ္စည်းပြန်ရောက်စားတဲ့ကုန်ပစ္စည်းတွေဒါတွေဟာ real account ထဲမှာပါပါတယ်နောက်တစ်ခုကကြတော့ nominal account nominal account ဆိုတာကတော့ခုနလိုမျိုးကိုင်တွယ်ထိတွေ့လို့များတဲ့ expenses တွေ income တွေ insurance ဟုတ်လား rent ငှားရမ်းကားတွေလိုက်ရန်နှိဒါတွေကကိုင်တွယ်ထိတွေ့လို့မရဘူး rent receipt commission receipt ဒါတွေကပြောမယ်ဆိုရင်စကားလုံးရတာရှိတာကိုင်တွယ်ထိတွေ့ရပုံစံဖော်ပြပေးလို့မရတဲ့အရာတွေမျိုးသူက nominal account ဆိုခေါ်လိုက်တာပါအဲ့တော့ဒီ types of account လေးတွေအကြောင်းနဲ့ပြီးသွားပြီเนาะအဲ့တော့ types of account မှာနှစ်မျိုးရှိတယ် personal account နဲ့ impersonal account personal account ဟာreceivable payable capital drawing a personal account မှာနှစ်မျိုးရှိတယ် real account ရဲ့ nominal account ရဲ့ real account ကကိုင်တွယ်ထိတွေ့ရတာ body စသဖြင့် non current assets တွေ store တွေပါမယ် nominal ကတော့ insurance တွေ rent and rate liability ဟိစသဖြင့်ပါမယ်တဲ့အဲ့တော့ expenses income တွေပါအဲ့တော့ဒီကြောင်ပြီးသွားပြီဆိုရင်တို့ဒီမှာပါရင်ဆုံးစပြောမယ်ဆိုရင်ဒီမှာအရေးကြီးတာကဒီ day ဒီကိစ္စရက်ကိုဆက်ပြီးတော့သွားမယ်เนาะအဲ့တော့ဒီ day ဘုတ်တွေကိစ္စရက်ကိုပြီးတော့တစ်ခုပြီးတစ်ခုသွားမယ်အဲ့တော့ပထမဦးဆုံးကျွန်တော် cash flow အကြောင်းကိုပြောမယ်လုပ်ငန်းတစ်ခုမှာ cash flow ကကဏ္ဍဦးတို့မြင်ရမယ်အပိုင်းပဲလုပ်ငန်းတစ်ခုကိုစပြီးလုပ်တော့မယ်ဆိုရင်ဒါ cash flow ကိုအရေးကင်ကြရတယ်ပေါ့เนาะဝေစင်းတွေဘယ်လိုသွင်းထားရလဲပေါ့အဲ့တော့ဒီ cash flow မှာရှင်းမှာပြောခဲ့လို့သူက2 column cash flow နဲ့3 column cash flow ဆိုပြီးနှစ်ပိုင်းရှိတယ်2 column cash flow ဆိုတာကတော့သူက cash account နဲ့ bank account နှစ်ကောင်နဲ့ပဲပါတာကို2 column cash flow လို့ခေါ်တာအဲ့တော့3 column cash flow ကျတော့ဘာထပ်တိုးလဲပြောရင်သူက discount column ထပ်တိုးတယ်အဲ့တော့ဘယ် cash flow ကိုသုံးမလဲဆိုတာကိုယ့်ရဲ့လုပ်ငန်းပေါ်မှာမူတည်ပါတယ်ကိုယ့်ရဲ့လုပ်ငန်းဟာ discount item တွေမပါဘူးလို့ပြောရင်2 column cash flow ကိုပဲသုံးပါတကယ်လို့ကိုယ့်ရဲ့လုပ်ငန်းဟာ discount တွေပါတဲ့ item တွေအများများတယ်လို့ပြောရင်တော့3 column cash flow ကိုသုံးပေးရပါမယ်ဟုတ်ပြီနော်အဲ့ဒီအပိုင်းလေးတွေရေဦးစုံပြောမယ်အဲ့တော့ကနက်ဝူ2 column cash flow အဲ့တော့2 column cash flow ရဲ့ပုံစံလေးဘယ်လိုသွားမလဲဆိုတော့တစ်ချက်လောက်ကြည့်ထားရပေးပါနော်ဒါကတော့ဒီပုံစံကိုဒါရေးပြထားတာပါပို့ပြီးမြင်အောင်နော်ပြီးရင်ပုံစံတွေတစ်စိပြန်ပြီးရှင်းပြပေးပါမယ်အဲ့တော့2 column cash flow ဒီဒါက debit side ဘယ်ဘက်ချမ်းကဒါကညာဘက် side ချမ်းကဒါ credit side ပေါ့နော်ဘယ်ဘက်ချမ်းမှာဘာတွေရှိသလဲဆိုပြီးတော့တို့ကြည့်လိုက်တဲ့အခါမှာ date column ပါတယ် details column ပါတယ်ဒါခိုင်းလို့ပဲအကောင့်တွေလို့ပဲနော်ဒါပေမဲ့ဘာထပ်တိုးလဲလို့ပြောရင်သူက folio column ထပ်တိုးပါတယ် folio ဆိုတဲ့ကွက်ကလေးမှတ်ချက်ပေါ့ရေးရမယ့်ကွက်ကလေးထပ်တိုးတယ်ပြီးတော့နောက်တစ်ခုကကျတော့ cash back ဟုတ်ပြီနော် cash column bank column လာတယ်အဲ့တော့ဒါကဘယ်ဘက်ချမ်းပေါ့တနည်းအားဖြင့် cash မှာငွေရေး2 column cash flow ရဲ့ debit side ကိုထည့် cash column နဲ့ကိုထည့်ဘတ်မှာငွေရေးဒီ2 column cash flow ရဲ့ဒီ debit side က bank column မှာထည့်တကယ်လို့ cash ကငွေထွက်သွားရင်2 column cash flow ရဲ့ credit side က cash column ကနေစရင်းထည့်ဘဏ်ကနေငွေထွက်သွားရင်ဒီ credit side က bank column မှာစရင်းထည့်အဲ့လိုမျိုးနဲ့စရင်းသွင်းရတာပါတဲ့အဲ့တော့ဘယ်ဘက်ချက်နဲ့ညာဘက်ချက်တူတူပါပဲညာဘက်ချက်လည်း date details folio cash back အဲ့တော့ဒါက folio မှာကတော့ဒါကတော့ဒီခုန ledger စရင်းသွင်းသလိုပဲဒါသွင်းပေးရမှာပေါ့နော် ledger နဲ့ပုံစံကခုနလိုမျိုးဒီမှာဆိုရင်သူကဘာတွေပါမလဲဘာတွေတွေ့ရမလဲလို့ပြောရင် ledger တိုက်တွေမှာ sale ledger လား purchase ledger လား general ledger လားဆိုပြီးဒီမှာသွင်းပေးရတယ်ဒီ folio မှာအဲ့တော့ကိုက receivable သမားအတွက်စရေးသွင်းနေငွေရတာတွေစရေးသွင်းတယ်လို့ပြောရင်သူ့ကို sale ledger လို့ folio မှာရေးပေးတယ်ကိုက payable ကိုကျွေးစရတဲ့ကိစ္စရက်တွေကို cash book မှာလာရေးတယ်လို့ပြောရင် folio မှာpurchase ledger PL ဆိုပြီးရေးပေးရတယ်တခြားစည်းဆိုရင်တော့ general ledger လို့ရှိရေးပေးရတယ်ပေါ့နော် GL ပေါ့အဲ့နောက်ထပ်ပါရှိသေးလဲလို့ပြောရင် contra အကြောင်းလေးပြောချင်ပါတယ် contra ဆိုတာကသူကစရေးနှစ်ဖက်တွင်းတာပေါ့နော်စရင်းတစ်ဖက်သွင်းနေဆိုတာဒီလိုဥပမာပြောရမယ်ဆိုရင်ကိုယ့်ရဲ့ဒီ cash hand ထဲမှာငွေများနေတဲ့အတွက်ကြောင့် cash hand ထဲကနေငွေထုတ်လိုက်တယ်
ပေးပြီးတော့အဲ့ဒီငွေထုတ်လိုက်တဲ့တန်ဖိုးကိုဘဏ်အကောင့်တွေကိုတွားထည့်လဲလို့ပြောရင်ဒီ2 column cash flow ရဲ့ credit က cash column မှာစရင်အထွက်ပြပြီးတော့ debit side ဘယ် bank column မှာတွားပြီးအဝင်ပြလိုက်တယ်အဲ့တော့တနည်းအားဖြင့်ဒီတစ်ခေါက်ထဲမှာဟိုဘက်ဒီဘက်နှစ်ဖက်ပါနေတယ်အဲကြောင့်စရင်နှစ်ဖက်ချစ်ဖြတ်ချစ်ဖြစ်တဲ့ contra ဆိုတဲ့ C ကိုသုံးပါတယ်ဟုတ်ပြီနော်ဒါဆိုရင်အဲ့လေတည်သွားပြီဆိုရင်တို့ပု္ပ္ပစာအတွက်တဲ့ပိုင်းလေးသွားရအောင် exercise 1 prepare a 2 column cash flow from the following transaction balancing at the end of the month လာတလာကုန်တဲ့အချိန်မှာတဲ့လက်ကျန်ဆွဲချပေးတဲ့အောက်ပါ transaction တွေကနေပြီး2 column cash flow တစ်ခုကိုရေးဆွဲပြင်ဆင်ပေးပါဒါခုနပြင်ဆင်ထားရပေါ့နော်အဲ့တော့ year 3 November 1ရက်နေ့မှာတဲ့ FMA started a business with $3,000 in cash FMA လုပ်ငန်းကိုစတင်တဲ့ဆိုကြတဲ့ကဒါပိုင်ရှင်မှာအဲ့တော့ပိုင်ရှင်ဒီလုပ်ငန်းကိုငွေသား cash မှာ$3,000နဲ့စတင်လိုက်တယ်ဒါဆို debit credit ရပြောမယ်ဆိုရင်လုပ်ငန်းထဲမှာ cash ငွေသားတွေတိုးလာတဲ့အတွက်ကြောင့် cash account မှာက debit capital မှာက credit အဲ့တော့ဒီမှာကတော့ capital ကိုမဆွဲသေးဘူး2 column cash flow အကြောင်းလေးပဲပြောတာဖြစ်တဲ့အတွက်ကြောင့်တို့ debit side မှာရေးလိုက်တယ် cash $3,000ဒိတ်က1ရက်နေ့ November year 3အဲ့တော့ဒီတဲမှာကသူ့ရဲ့စံကျင်ဘက်အကောင့်နာမည်ဖြစ်တဲ့ capital ကိုရေးလိုက်ပါတယ် folio ကွက်မှာတော့ capital ဒီဈေးလေကြလဲမဟုတ်ဘူး purchase လေကြလဲမဟုတ်ဘူးဒါကြောင့် general လေကြပါတယ်ကဲနောက်တစ်ရက်ပေါ့နော်ဆက်ကြည့်လိုက်မယ်နောက်တစ်ရက်က November 2ရက်နေ့မှာ bank cash ဆိုတာဘဏ်မှာငွေအပ်တယ်$2,800 of the cash အဲ့တော့2800ကို cash နဲ့တော့ off နဲ့ဆက်ထားတယ်ဒါဆိုသူဆိုလိုချင်တာက2800ဒီငွေသားစီး cash လို့ပြောတာ cash ငွေ2800ကိုဘဏ်ထဲကိုအပ်လိုက်တယ်ဒါဆို cash မှာငွေတွေအထွက်ပြတယ်ဘဏ်မှာငွေအဝင်ပြတယ်ပေါ့အဲ့တော့ cash ဒီ access ဖြစ်တဲ့အတွက် access မှာငွေတွေထွက်သွားရင်ဒါဟာ credit item ဖြစ်တဲ့အတွက်ကြောင့်ဒီရောကျသွားတဲ့အတွက်ကြောင့်ဒါဟာ credit item ဖြစ်တဲ့ access တွေရောသွားတော့ credit ဘဏ်မှာငွေတွေတိုးလာတဲ့အတွက်ကြောင့်ဒါဟာ access တွေတိုးလာတော့ debit အဲ့တော့စရိတ်နှစ်ဖက်ပါလာပြီအဲ့တော့ဘဏ်ရဲ့ debit side ကိုအရင်ဦးဆုံးတို့ကြည့်လိုက်ရအောင်အဲ့တော့ debit side မှာ2ရက်နေ့ November year 3ဆိုပြီးဘဏ် column မှာတော့ရေးလိုက်တယ် column တော့မမစေနဲ့ပေါ့နော်ဘဏ် column မှာ$2,800လို့ရေးလိုက်တယ်ဒီ days မှာတော့သူ့ရဲ့စံကျင်ပဲ account နာမည်ဖြစ်တဲ့ cash လို့ရေးလိုက်တယ်ဟိုဘက်မှာလည်းထပ်ရေးအောင်မှာဖြစ်တဲ့အတွက်ကြောင့် folio column မှာ contra C ဆိုတာလေးကိုတုံးပေးခြင်းဖြစ်ပါတယ်အဲ့တော့ဒီကြံမှုအတိုင်းပဲတို့တွေ credit side ကိုသွားလိုက်တယ်2ရက်နေ့ November year 3မှာcash column မှာ$2,800လို့ရေးတယ်ဒီ days မှာကတော့ဘဏ်ပေါ့ဟုတ်ပြီနော်အဲ့တော့ဒီဘက် debit side မှာလည်းပါတဲ့အတွက်သူ့ကို contra လို့ခေါ်ပါတယ်အဲ့တော့ဆက်ပြီးတော့ကြည့်မယ်နောက်တစ်ရက်က4ရက်နေ့ရောက်သွားပြီနော်pay rent by check $140 ငါးရန်ကားတွေကိုတဲ့ချက်လက်မှတ်ဖြစ်ပေးချေလိုက်တယ်အဲ့တော့ချက်လက်မှတ်ဖြစ်ပေးချေလိုက်တော့ကိုယ့်ရဲ့လုပ်ငန်းရဲ့ဘဏ်ထဲမှာငွေတွေရောကျသွားပြီဖြစ်တယ်ဒါကြောင့်ဘဏ်ဆိုတဲ့ access တွေရောတော့ credit rent မှာက debit အဲ့တော့တို့ကဘဏ်ကိုပဲကြည့်ပါမယ်တို့ကဒီမှာသွင်းတာက cash account နဲ့ bank account နှစ်ခုပဲကြည့်ရမှာเนาะဒါကြောင့်တို့က rent ကိုအသာထားခဲ့အောင်ဘဏ်ကိုပဲသွားပြီးစီးရင်ထည့်မယ်ဆိုတော့ဘဏ်ဒီ credit side မှာဖြစ်တဲ့အတွက်ကြောင့်တို့ credit side မှာရေးလိုက်တယ်4ရက်နေ့ November year 3မှာဘဏ်မှာ$140ရေးလိုက်ပါတယ်သူ့ရဲ့ဆက်ကျဘက်အကောင့်နာမည်ဟာ rent ဆိုပြီးလာမှာဖြစ်တဲ့အတွက်ကြောင့် details မှာ rent လို့ရေးတယ်သူဟာဈေးလေကြလဲမဟုတ်ဘူးပါချေလေကြလဲမဟုတ်ဘူးဒါကြောင့်သူ့ကို general ledger လို့ folio မှာရေးလိုက်ပါတယ်နောက်တစ်ရက်ဆက်ကြည့်ပါမယ်နောက်တစ်ရက်က9ရက်နေ့ပါ bought goods by check $370ကုန်ပစ္စည်းတွေကိုချက်လက်မှတ်ဖြင့်ဝယ်ယူလိုက်တယ်ဒါဆိုရင်ဘဏ်မှာငွေတွေရောကျသွားတယ်ဒါဆိုရင်ဘဏ်မှာက credit ကုန်ပစ္စည်းဝယ်တာဖြစ်တဲ့အတွက် purchases မှာက debit အဲ့တော့ဘဏ်စီးမယ်လောလောဆယ်2 column cash ပေါ်မှာရေးမယ်အဲ့တော့ credit side ကိုသွားမယ်9ရက်နေ့ November 10ရက်7 November year 3 bank column မှာ$370လို့ရေးလိုက်တယ်ဒီ days မှာတော့သူရဲ့စံကျင်ဘက် account နာမည်ဖြစ်တဲ့ purchases ကိုရေးလိုက်ပါတယ် purchases ဒီ general ledger အမျိုးအစားပါဒါကြောင့် folio မှာ GL လို့ရေးလိုက်ပါတယ်နောက်တစ်ရက်ဆက်ကြည့်ပါမယ်เนาะအဲ့တော့နောက်တစ်ရက်က10ရက်နေ့ရောက်သွားပါပြီbought stationery for cash $46
raw stationery $46မို့ကိုငွေသားနဲ့ဝယ်ယူလိုက်တယ်ဒါဆိုရင်ကိုယ့်ရဲ့လုပ်ငန်းထဲမှာ cash တွေရောကျသွားပါတယ်ဒါကြောင့် assets တွေရောကျသွားတဲ့အတွက်ကြောင့် cash မှာက credit expenses ဖြစ်တဲ့ stationery မှာက debit ဒီမှာတော့ purchases ဖွင့်လို့မရပါဘူးเนาะဒါတွေကရှေ့ခန်းမှာပြောပြီးသားပါเนาะအဲ့တော့တို့ credit side ကိုသွားရအောင် credit side မှာ cash column မှာ46ဆိုရေးမယ် date က10 November year 3 details မှာကကြတော့သူကသူ့ရဲ့စန့်ကျင်ဘက် account နာမည်ဖြစ်တဲ့ stationery ကိုသုံးပါတယ်ဒါကြောင့် stationery ဖြစ်တဲ့အတွက်ကြောင့် general ledger အမျိုးအစားပါအဲ့တော့နောက်တစ်ရက်12 November ရောက်တဲ့အချိန်မှာ paid wages in cash $120 wages ဆိုရဲလောက်ခလာစာတွေကို cash ငွေသားနဲ့ပေးချေလိုက်တယ်ဒါဆိုရင်ကိုယ့်ရဲ့လုပ်ငန်းထဲမှာ cash ငွေသားစင်းတွေရောကျသွားတယ်ဒါဆို assets တွေရောကျသွားတဲ့အတွက်ကြောင့် cash ကောက်မှာက credit wages ဆိုရဲ expenses မှာက debit ခုတော့တို့ cash ကိုပဲရေးမှာဖြစ်တဲ့အတွက် cash column ကိုသွားလိုက်ပါတယ် credit side ပေါ့နော်12 November year 3 cash column မှာ120လို့ရေးတယ်သူ့ရဲ့စန့်ကျင်ဘက် account နာမည်ဖြစ်တဲ့ wages ကိုဒီတေးမှာရေးလိုက်တယ်အဲ့တော့ wages ဒီ general ledger မျိုးစားပါ GL လို့ရေးလိုက်တယ်ပေါ့နော်နောက်တစ်ရက်က14 November ရောက်တဲ့အချိန်မှာ withdrew from bank for office cash $160 withdrew လို့မြင်ရင်သွားပြီး draw ကြီးလို့သွားမမှတ်နဲ့ပုံသေးကြီးဟလာထုတ်ယူသုံးဆွဲတယ်ဆိုရဲဟာက withdrew နဲ့ပြောတာမဟုတ်ဘူး withdrew တစ်ခုတည်းနဲ့ထုတ်ယူသုံးဆွဲတာမဟုတ်ဘူးfor personal use for private use for own use စသဖြင့်ပိုင်ရှင်ကအဲ့လိုမျိုးကိုယ်ပိုင်ထုတ်ယူသုံးဆွဲခြင်းဆိုရဲစကားလုံးတွေပါရတယ်အခုဟာကသူကဘဏ်ကထုတ်လိုက်တယ်ဆိုတာဘာအတွက်လဲဆိုပြီးလုပ်ငန်းရဲ့ငွေသားအဖြစ်ဖို့အတွက်ဒေါ်လာ160ကိုထုတ်လိုက်တယ်လို့ပြောတာဒါကြောင့်ကိုယ့်ရဲ့လုပ်ငန်းထဲမှာငွေသားတွေတိုးလာတယ်ဘဏ်မှာငွေတွေရောကျသွားတယ် assets တွေတိုးလာတဲ့အတွက်ကြောင့် cash မှာက debit လို့ရေးတယ်ဘဏ်မှာတော့ assets တွေရောသွားတဲ့အတွက်ကြောင့် credit လို့ရေးလိုက်တယ်ဒါကြောင့်တို့ debit side cash ကိုအရင်ဦးဆုံးရေးလိုက်တယ်14 November year 3 cash မှာ$160ရေးလိုက်တယ် details မှာတော့စန့်ကျင်ဘက် account နာမည်ဖြစ်တဲ့ bank ပြီး credit side လည်းရေးရအောင်မှာဖြစ်တဲ့အတွက်သူ့ကို contra လို့ရေးလိုက်တယ်เนาะအဲ့တော့ bank ကနေအထုတ်ပြပါမယ် bank ကအထွက်ပြလိုက်တယ်ပေါ့เนาะ14 November year 3မှာဘဏ်က160ထုတ်လိုက်တယ်သူ့ရဲ့စံကျင်ဘက် account နာမည် cash ကို detail မှာရေးလိုက်တယ်အဲ့ဒီစီးဒီ debit side မှာလည်းပါတာဖြစ်နေတဲ့အတွက်ကြောင့်သူ့ကို contra လို့သတ်မှတ်လိုက်တယ်အဲ့တော့နောက်တစ်ရက်ဆက်သွားမယ်နောက်တစ်ရက်က17 November cash paid direct into the bank $230 လက်ငင်းရောင်းတာကိုတဲ့ဘဏ်ထဲကိုဓာတ်ရိုက်ထည့်လိုက်တယ်ဆိုလိုတာကဘဏ်မှာငွေကတိုးလာတယ်သူက cash နဲ့မသွားဘူးเนาะသဘောကတော့ဥမာအဖြစ်အယောင်သမားသည်သူလက်ငင်းပတ်စံသူ့လက်ထဲမှာပတ်စံပါလာလိမ့်မယ်ရောင်းလို့ရလာတဲ့ငွေအဲ့ဒါကိုကတ်ဆေးလို့ပြောတာဒါပေမဲ့အဲ့ဒီပတ်စံကိုသူကဘဏ်မှာတခါတည်းသွားပြီးလုပ်ငန်းကိုအပ်လိုက်တယ်ဘဏ်မှာပဲတခါတည်းထားလိုက်တယ်သူ့လက်ထဲမှာ cash in hand ဆိုတဲ့စီးရင်ကိုထည့်ကိုမထည့်ဘူး cash လက်ထဲကိုထည့်ကိုမထည့်လိုက်ဘူးခဲ့လို့ဆိုရင်ဟုတ်ပြီနော် cash ရဲ့ဒီ cash in hand တွေကိုဝင်မှုလို့ပြောရင်ဒါဟာ cash မှာဝင်တယ်လို့ပြောလို့မရဘူးလေဘဏ်မှာငွေဝင်တယ်လို့ပဲပြောလို့ရတယ်အဲ့ဆိုရင်ဘာစင်းနဲ့ဘာစင်းလို့ပြောမလဲလို့ပြောရင်ဘဏ်စင်းနဲ့ပစ္စည်းရောင်းတာဖြစ်တဲ့အတွက်ကြောင့်စေးစင်းနဲ့မှတ်ရတယ်သဘောပေါက်တယ်နော်ဒါကြောင့်ကိုယ့်ရဲ့လုပ်ငန်းထဲမှာဘဏ်မှာငွေတွေဝင်သွားတဲ့အတွက်ကြောင့်ဘဏ်ကတိုးလာတော့ access တွေတိုးလာတော့ debit စေးမှာတော့ကုန်ပစ္စည်းတွေရောကျသွားတဲ့အတွက်စေးမှာက credit အဲ့တော့ဒိုဆွဲမှာက2 column cash flow ဆိုတဲ့ cash နဲ့ဘဏ်အကြောင်းပဲပြောနေတာပါဒါကြောင့်ဒီ transaction မှာတော့ဘဏ်အကြောင်းပဲပါလာတယ်ဒါကြောင့်ဘဏ်ကိုပဲရေးလိုက်ပါတယ် debit side မှာအဲ့တော့ debit side မှာက17 November year 3ဘဏ်မှာ230လို့ရေးလိုက်တယ် details မှာက say အဲ့တော့သူက general ledger မျိုးစားပါ say လဲ general ledger လို့ရှေ့မှာပြောပြီးသားเนาะအဲ့တော့နောက်တစ်ရက်သွားတော့20 November မှာ paid carriage in cash $34ဒီတဲ့ယူစရိတ်တွေကိုငွေသားနဲ့တဲ့ပေးလိုက်တယ်ဒါကြောင့်ကိုယ့်ရဲ့လုပ်ငန်းထဲမှာ cash ငွေသားတွေရောကျသွားတယ် assets တွေရောတဲ့အတွက်ကြောင့် cash မှာက credit carriage မှာက debit ဒါကြောင့်ဒီ credit 2 column cash flow ရဲ့ credit side ကိုသွားလိုက်မယ်เนาะအဲ့တော့2 column cash flow ရဲ့ credit side မှာ20ရက်နေ့ November ဆိုပြီး cash မှာ34လို့ရေးလိုက်တယ် details မှာတော့ carriage charges ပေါ့
garage တဲ့ယူစရိတ်ကလည်းပဲ general ledger မျိုးစားပါအဲ့တော့နောက်တစ်ရက်ဆက်သွားပါမယ်23November မှာ cash sale 220အဲ့တော့လက်ငင်းရောင်းချခြင်းဒါရီယာစေးအကြောင်းပြောတော့ကပြောပြီးသားပါလက်ငင်းရောင်းတဲ့ဆိုရင်ကိုယ့်ရဲ့လုပ်ငန်းထဲမှာငွေတွေတိုးလာမယ်ဒီနေရာမှာဘဏ်ကိုတောင်းမသုံးပါနဲ့ဘာဖြစ်လို့လဲ cash တစ်မျိုးတည်းပါနေတဲ့အတွက်ကြောင့်เนาะဒါကြောင့် cash မှာငွေတွေတိုးလာတော့ cash မှာက debit ကုန်ပစ္စည်းတွေရော့သွားတဲ့အတွက်ဈေးမှာက credit အဲ့တော့ဒီမှာက cash တစ်ဖက်တည်းပဲရေးရမှာဆိုတော့ cash မှာကdebit 2 column cash ဖို့မလို့တစ်ဖက်ထဲလို့ပြောလိုက်တာเนาะကျွန်တော်တို့ဒီတခြားအကောင့်နာဖွင့်မယ်ဆိုဈေးအကောင့်ဖွင့်ပြီးတော့ဈေး credit side မှာတွားရေးပေးရပါတယ်အဲ့တော့ဒီမှာက23ရက်နေ့ November year 3မှာပေါ့ cash မှာ220လို့ရေးလိုက်တယ်ပြီးတော့သူကို sales လို့ရေးလိုက်တယ်သူဟာ general ledger အမျိုးအစားပါတဲ့အဲ့တော့နောက်တစ်ရက်ဆက်သွားတယ်နောက်တစ်ရက်က26 November F May ကဒါပိုက်ရှင်လေ withdrew $60 a cash for private use တယ်မှာလာပြီ private use လို့လာပြီဒါဟာပိုင်ရှင်ကထုတ်ယူသုံးစွဲတာသူ့ကိုချိုးအတွက်သူအသုံးစရိတ်အတွက်ထုတ်ယူသုံးစွဲလိုက်တာဘယ်တဲကငွေသားစည်းရင်းတွေက cash ရန်စည်းရင်းတွေကဒါကြောင့် cash မှာငွေတွေရောကျသွားတယ်ဒါကြောင့် cash မှာကရော credit ပေါ့ရော့သွား access တွေရော credit ပမာလဲဆိုရင် drawing မှာက debit ဖြစ်သွားတယ်ပိုင်ရှင်ဒီကုန်ပစ္စည်းများထုတ်ယူသုံးစွဲရင် drawing မှာက debit ဒါကြောင့်တို့က cash က credit side ကိုသွားလိုက်ပါတယ် credit side မှာ26 November year 3 cash မှာ$60 drawing လို့ရေးတယ် drawing ဟာ general ledger မျိုးစားပါအဲ့တော့နောက်တစ်ရက်ကိုဆက်သွားမယ်26 ပြီး28 bank $200 of cash ငွေသား200ကိုဘဏ်ထဲကိုထည့်လိုက်တယ်ဒါကြောင့်ငွေသားတွေရောကျသွားတယ် access တွေရောကျသွားတဲ့အတွက်ကြောင့် cash ပါက credit ဘဏ်မှာတိုးလာတဲ့အတွက်ကြောင့်ဘဏ်အကောင့်မှာက debit အဲ့တော့ဒီမှာကဘဏ်လည်းရှိတယ် cash လည်းရှိတော့တို့ cash ပို့မှာနှစ်ဖက်စလုံးထည့်မယ်ပေါ့နော် debit side ဘဏ်မှာငွေအပ်တာရုံဆုံးထည့်မယ်ဘဏ်မှာအပ်လိုက်တယ်ပေါ့28 November year 3ဘဏ်မှာ$200လို့ရေးလိုက်တယ်ဒီတေးက cash ဆိုကြတဲ့ကဒါ credit side မှာ cash ရေးသွင်းရတော့မယ်ဒါကြောင့်သူကစရိတ်နှစ်ဖက်ပါတဲ့အတွက်သူ့ကို folio မှာ control လို့ရေးလိုက်တယ်ပြီး credit side မှာသွားရေးလိုက်တယ်28 November year 3 cash မှာ$200အဲ့တော့သူ့ရဲ့ settlement account နာမည်ဖြစ်တဲ့ bank လို့ရေးလိုက်ပါတယ်အဲ့တော့ debit ကလာတာဖြစ်တဲ့အတွက်ကြောင့်သူဟာ contra ပါเนาะအဲ့တော့နောက်တစ်ရက်ဆက်ကြည့်မယ်13 November မှာ bogus by check $430ကုန်ပစ္စည်းတွေကိုချက်လက်မှတ်ဖြင့်ဝယ်430နဲ့ဝယ်ယူလိုက်တယ်ဒါဆိုရင်ကိုယ့်ရဲ့ဘဏ်မှာငွေတွေရောကျသွားပြီဖြစ်တဲ့အတွက်ကြောင့်ဘဏ်မှာက credit purchases မှာက debit ပါเนาะဒါကြောင့် credit side ကိုသွားပါမယ်ဘဏ်ရဲ့ credit side မှာpurchases ကိုရေးလိုက်တယ်430ကိုဖန်ကော်လက်မှာရေးတယ်နောက်ဆုံး purchases ဟာ general ledger အဲ့လိုပြီးသွားပြီဆိုရင်ဒီစရင်းတွေကိုပိတ်တော့မယ်ပေါ့နော်အဲ့တော့စရင်းတွေပိတ်တော့မယ်ဆိုရင် debit နဲ့ credit နှစ်ဖက်ကိုကြည့်တယ်ဘယ်ဘက်ကများလဲနည်းလဲပေါ့ပြောပြပါမယ်နော်ဒါက cash column မှာဒါက cash column ဒါက cash column မှာ cash column ဒီသူဟာ BD က debit မှာပဲရှိရပါတယ်ဒါကြောင့်သူ့ရဲ့ balance sheet ဒီအမြဲတမ်း credit side မှာပုံနေလိမ့်မယ်ဒီမှာသူအမြဲတမ်းပေါ်နေလိမ့်မှာဒါဟာပုံသေးပဲမှတ်ထားပြီပါနော်အဲ့တော့တို့ဟာဒီဘက် debit side ကိုပေါင်းကြည့်လိုက်တဲ့အခါမှာ debit side ရဲ့တန်ဖိုးက$3,380ရှိတယ်အဲ့တော့ credit side လည်း$3,380ရှိဖို့အတွက်ဘယ်လောက်လိုလဲဆိုပြီးဒီတန်ဖိုးတွေကိုနှုတ်ချလိုက်တယ်ဒီ cash call လည်းအားလုံးကိုပေါင်းပြီးဒီ$3,380တဲ့ကနှုတ်ချလိုက်တော့သူဟာ$120ကျန်ပါတယ်ဒါကြောင့်သူကိုစရင်းပိတ်တဲ့နေ့တလစာစရေးပိတ်တဲ့နေ့ November ဆိုတော့30 November year 3နဲ့ပိတ်လိုက်တယ် balance CD လို့ရေးလိုက်တယ်အဲ့လိုပဲဘဏ်ကိုလည်းအဲ့လိုပိတ်မယ်ဆိုတော့ဘဏ်ကကြတော့အဲ့လိုမျိုးပုံသေးမရှိဘူးဘဏ် overdraft လည်းရှိတဲ့အတွက်ကြောင့်သူ့ရဲ့ CD ဟာ debit မှာလည်းပေါ်နိုင်တယ် credit မှာလည်းပေါ်နိုင်တယ်ပေါ့နော်အဲ့လိုခြားနာချက်ပေါ်ရင်းထဲမှာ BD က debit ရောက်သွားရင်ဒါဟာ debit balance ဖြစ်တဲ့အတွက် current assets မျိုးစားဖြစ်သွားမယ်တကယ်လို့ BD က credit side ကိုရောက်သွားရင်တော့ bank overdraft ဖြစ်တဲ့အတွက်ကြောင့် current liability ဖြစ်သွားမယ်အဲ့တော့တို့က debit credit ပေါင်းကြည့်လိုက်ခါမှာ debit ကပိုများနေတယ်$3,230 credit ကအလောက်မရှိဘူးအဲ့တော့$3,230တဲ့ကဒီတန်မိုးတွေတစ်ခုချင်းစီနှုတ်ချလိုက်တယ်ပေါ့နှုတ်ချလိုက်တော့ခြားနာချက်ကနေတဲ့ဘက်မှာဆိုတော့ဒါ credit side မှာပေါ်ပြန်ရော$2,130ပေါ့အဲ့တော့တူတူပဲထားလိုက်တော့မယ်လေ balance တွေဆိုနောက်တစ်ချိန်ရေးနေစရာမလိုတာအဲ့တော့ cash ကပေးလေးမှာပဲအဲ့ခြားနာချက်ကိုရေးလိုက်တယ်အဲ့တော့ BDCD ကနေ BD ဆွဲချတော့ debit side ကိုရောက်သွားတယ်ရက်ဆွဲကနောက်တစ်ရက်ရောက်သွားပြီဖြစ်တဲ့အတွက်ကြောင့် first December year 3ဖြစ်သွားတာအဲ့တော့ဒီမှာက bank ဒီ current assets item ဖြစ်သွားတာပေါ့နော်
ဒါကတော့2 column cash book ပါမခက်ပါဘူးเนาะဒါဟာ cash account bank account တက်တက်မဆွဲတော့ဘဲနဲ့သူက2 column cash book ထဲမှာပဲ cash defend တွေကိုလာပြီးတော့ထည့်ပြီး debit entry သွားလိုက်တာဟိုဘက်ကိုတစ်ချမ်းကိုမပြောဘူးဆိုတာကကြတော့ရေကဒီတစ်ချမ်းပြောတဲ့အပိုင်းတွေကအရှိမှဒါသင်ပြီးသွားပြီလေအခုဒီတီးသက်2 column cash book အကြောင်းလေးပဲပြောချင်တဲ့အတွက်ကြောင့်ဒါဒီ2 column cash book အကြောင်းလေးပဲတီးသက်ကွက်ပြီးတော့ဆွဲပြခြင်းဖြစ်ပါတယ်အဲ့တော့2 column cash book ပြီးသွားပြီဆိုရင်နောက်တစ်ပိုင်းကဘာလာမလဲလို့ပြောရင်3 column cash book ပါအဲ့တော့3 column cash book ကိုသိဖို့အတွက် page 21မှာရှိရပေါ့เนาะဒါနောက်တစ်ပုတ်ဖြစ်သွားပြီเนาะအဲ့တော့3 column cash book ကိုရဖို့အတွက်တို့က discount တွေအကြောင်းကိုနားလည်နေဖို့လိုတယ်ဟုတ်ပြီเนาะအဲ့တော့ပထမဦးဆုံး discount အတိုက်အမျိုးအစားလေးတွေထပ်ပြောပါပြီမှာเนาะအဲ့တော့ discount တိုက်အမျိုးအစား2မျိုးရှိပါတယ်နံပါတ်1က trade discount နံပါတ်2က cash discount လို့ခေါ်တဲ့ settlement discount ပါ trade discount ဆိုတာကတဲ့ကုန်ပစ္စည်းကိုကဝယ်နေတဲ့အချိန်မှာဆိုရင်လည်းပဲချက်ချင်းလန်ငင်းလျှော့ရတာကိုပြောတာတဲ့တကယ်လို့ကိုကရောင်းနေစေအတွင်းမှာဆိုရင်လေကိုကချက်ချင်းလန်ငင်းလျှော့ပေးလိုက်ရတာဥပမာအဖြစ်စူပါမားကတ်မှာထားပါတော့အဲကွန်တစ်လုံးသွားဝယ်လိုက်တယ်ဟုတ်ပြီနော်အဲ့တော့ဒီကုန်တိုက်ခုမှာအဲကွန်ပေါ့နော်သူသွားဝယ်လိုက်တယ်ပေါ့နော်အဲကွန်ဝယ်လိုက်တဲ့အခါမှာသူကကိုကပေးရမှာက list price က9သိန်းရှိတယ်ဒါပေမဲ့ဒီကာလအတွင်းမှာဝယ်မယ်ဆိုရင်အဲ့တော့ 10% short ပေးမယ်အဲ့ဒီကုမ္ပဏီကအဲ့တော့ 10% short ပေးမယ်လို့ပြောရင်ကိုဝယ်လိုက်တဲ့ဆက်စာကြီးဒီကနဦးပစ္စည်းရဲ့တန်မိုးဒီ9သိန်းမဟုတ်တော့ပါဘူး9သိန်းကို 10% နဲ့မြောက်တော့9သိန်း short 9000 short 4သိန်းဝယ်ပဲရှိတော့ပါတယ်ဟုတ်ပြီနော်ဒါဆိုရင် trade discount ဒီစရေးမှတ်တဲ့အခါမှာထည့်ရမလားလို့ပြောရင်မထည့်ရဘူးဖြစ်သွားတာပေါ့ဘာဖြစ်လို့လဲဒီအဲကွန်ကိုကိုယ့်ရဲ့လုပ်ငန်းလေးကိုရောက်ရှိလာတဲ့အချိန်မှာ9သိန်းလို့ဖော်ပြလို့မရဘူးလေကိုက4သိန်းခွဲနဲ့တတ်မှတ်ပြီးဝယ်လာတာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့လုပ်ငန်းထဲမှာဒီအဲကွန်ရဲ့တန်ဖိုးကို4သိန်းခွဲလို့တတ်မှတ်လိုက်ရတယ်ဒါဆိုတနည်းအားဖြင့် trade discount ကိုဖယ်ပြီးမှဒါစရင်မှတ်လိုက်တဲ့သဘောဒါကြောင့် trade discount ဒီစရင်မှတ်စင်မှာမပါတဲ့အတွက်ကြောင့်သူဟာ debit entry debit credit ဆိုတဲ့စရင်သွင်းချက်မရှိဘူးသူဟာ memorandum record ဆိုတဲ့မှတ်တမ်းမှတ်ရာတစ်ခုအနေနဲ့ပဲမှတ်လို့ရပါတယ်ဒါဆိုရင်အဲ့ဒါ trade discount ကြောင်းလေးပြောပြီးရင် cash discount သို့မဟုတ် settlement discount ကြောင်းလေးပြောပြပေးပါမယ်เนาะဒါကလည်းပဲကိုစီကရတာကိုကပေးရတာဒါမျိုးလေးလည်းရှိနိုင်တာเนาะအဲ့တော့ဘယ်လိုမျိုးလဲလို့ပြောရင်ကိုကဥမာခုနဟာလေးနဲ့ပဲပြောမယ်အဲကိုဝယ်လိုက်တယ်ပထမဆက်စချင်း4သိန်းခွဲဟုတ်ပြီเนาะအဲ့ဒီ4သိန်းခွဲကိုကအကျွေးဝယ်ယူခဲ့တယ်အဲ့တော့အကျွေးဝယ်ယူခဲ့တယ်ဆိုတဲ့နေရာမှာအဲ့ဒီဆက်ရမယ့်ကာလဒီနှစ်ပတ်ကြာတဲ့အခါမှာဆက်ရမယ်ပေါ့ဥမာအဖြစ်အဲ့တော့ကိုယ့်ရဲ့လုပ်ငန်းထဲမှာစမှတ်ခဲ့တဲ့အချိန်တုန်းကတော့ဒီစီရင်ကို4သိန်းခွဲလို့မှတ်ခဲ့တယ်ဟုတ်ပြီနော်ဒါပေမဲ့အကျွေးဆက်တဲ့အချိန်ကြာတဲ့ကြောင်နှစ်ပတ်ကြာမှဆက်ရတော့ကိုကစောစောစီစီငွေပေါ်လို့တစ်ပတ်ကလေးကဆက်လိုက်တယ်သူတို့ဘက်ကလည်းကိုဆက်ချေအောင်လို့ဟလာဆက်မယ်ဆိုရင်ဒီကာလမှာပေါ့နော်ဒီဆက်မယ်ဆိုရင်ဘယ်လောက်ထက် short အောင်မယ်ဆိုပြီးတော့လာတယ်ထားပါတော့နောက်ထပ်3000ထက် short မယ်လို့ပြောတယ်ဒါဆိုရင်ကိုက4သိန်းခွဲပေးရမှာမဟုတ်တော့ဘူး4သိန်း2000ပဲပေးရတော့မှာဒါဆိုရင်ခက်မြန်လေးပဲသွားပြီးတော့ဆက်လိုက်တယ် promotion မကုန်ခင်လေးပေါ့ဒါဆိုရင်ခုနတော့ကတို့စရင်မှတ်ခဲ့တော့ကပေးရရှိဒီ4သိန်းခွဲဒါပေမဲ့တကယ်ပေးခဲ့တဲ့အခါကျတော့4သိန်း2000ဆိုတော့3000ဒီကွာဟာချက်ဖြစ်မနေဘူးလားအဲ့ဒီဖြစ်နေတဲ့ကွာဟာချက်3000ကို debit credit စရင်သွင်းချက်ပြန်လုပ်ပေးရပါတယ်။ဘာဖြစ်လို့လဲကိုက4သိန်းခွဲနဲ့မှတ်ခဲ့ပြီးသားဖြစ်နေတဲ့အချိန်ကြာမှ short ခံလိုက်ရတဲ့အတွက်ကြောင့်အဲ့လိုပဲကိုက short ခံရတာပဲဖြစ်ဖြစ်ကိုက short ပေးလိုက်ရတာပဲဖြစ်ဖြစ်ဒီလိုကဲ့သို့ပဲစဉ်းစားရတယ်။ဒါဆိုရင် cash discount or settlement discount ဒီ debit entry record စရင်သွင်းရပါတယ်။အဲ့တော့ဘယ်လိုစရင်သွင်းရလဲဘယ်လို debit credit တွေနဲ့ဘယ်အကောင့်တွေသုံးရလဲဆိုတာမျိုးကအောက်မှာဆက်ပြီးတော့ပြောထားပါတယ်နော်။အဲ့တော့မှတ်ရမယ့်ချက်က trade discount ဆိုရင် debit entry စရင်သွင်းချက်ထဲမှာမပါပါဘူးချက်ချင်း short no ရလာတဲ့ဒီတန်မိုးကျန်နေတဲ့တန်မိုးကိုပဲအဝယ်စရင်သို့မဟုတ်အယောင်စရင်ပြတာ
အဲ့လို cash discount ကြတော့ဒီအကျွေးဆက်တဲ့အချိန်မှာ short ရတယ်ကိုအကျွေးရတဲ့အချိန်မှာကိုကတော့ short ပေးလိုက်ရတယ်ဒီလိုခံစားရက်တွေကိုပြောတာပါဒါကြောင့်သူဟာ double entry system နဲ့မှာပါပါတယ်debit credit စီးရင်သွင်းပါတယ်เนาะဒါဆိုရင် cash discount ဟာဒီမှာရက်လို့မရပါဘူး debit credit စီးရင်ဖြစ်လာတဲ့အတွက်ကြောင့်သူ့အကြောင်းလေးထပ်ပြောပြပေးပါမယ်เนาะအဲ့တော့ cash discount ကိုထပ်ပြီးတော့ပိုင်းခြားလိုက်မယ်ဆိုရင် discount receipt နဲ့ discount allowance ဆိုပြီးတော့နှစ်ခုထပ်ဖြစ်သွားတယ်discount receipt ဆိုတာကကြတော့ကိုကဒီ supplier ဆိုတဲ့ creditor ပေါ့နော်ဒီအကျွေးပေးရမယ်သူပေါ့ဒီ creditor ထံကိုကိုကသူ့အကျွေးသွားဆက်လိုက်တယ်ခုနလိုမျိုးပေါ့ခါစောစောလေးသွားဆက်လိုက်တော့သူကကို3000ဆိုပြီးတော့ short ပေးလိုက်တော့ကိုကသူ့စီ3000 short ရခဲ့တယ်ဒါဆိုအဲ့ဒီ3000ဒီဘသူက short ပေးလို့ရတာလဲလို့ပြောရင် creditor က short ပေးလို့ကိုကရတာသူ့ကိုပေးစရာမလိုတော့တဲ့အတွက်ကြောင့်ကိုပေးရမယ့်အကျွေးတွေရောကျသွားတယ်ဒါကြောင့်အကောင့်ပေးလေးပဲဆိုရယ် liability တွေရောကျသွားတဲ့အတွက်ကြောင့် debit discount receipt မှာတော့ credit ငွေအမှန်တကယ်မရတော့အိမ်ခန်းဆိုတာရော့ရေးဆိုပြီးကိုဘဏ်ထဲကို cash ထဲကိုငွေတွေရောက်ရှိလာတာမဟုတ်ဘူးလေကိုပေးရမယ့် amount ကို short ပြီးပေးလိုက်တာတနည်းအားဖြင့်ဒီစကားလုံးပြောရတဲ့အကြောင်းရင်းကတော့သူ့ရဲ့ဒီ debit item ဒီ cash တွေဘဏ်နေနဲ့မသွားဘူးလို့ပြောချင်တာအိမ်ခန်းဆိုတာနဲ့ဝင်ငွေဆိုရင်ဘဏ်မှာငွေတွေဝင်မယ်လို့ဒါတွေးမိမှာဆိုတဲ့အတွက်ကြောင့်ငွေအမှန်တကယ်မရတော့အိမ်ခန်းဆိုပြီးဒီစကားလုံးလေးသုံးပေးရခြင်းဖြစ်ပါတယ်အဲ့တော့သူဟာအိမ်ခန်းမျိုးစားပါနောက်တစ်မျိုးကိုပြောမယ်ဆိုရင် discount allowance ပါအဲ့တော့ discount allowance ကကြတော့ကိုက customer ကိုသူဆော့ဆော့လာဆက်တယ်ပေါ့ customer ကတတိယပြေ credit customer ဆိုတော့ debtor ပေါ့နော် debtor အကျွေးဆော့ဆော့လာဆက်တယ်အဲ့တော့အကျွေးဆော့ဆော့လာဆက်တော့ကို short ပေးလိုက်တယ်ပေါ့ဒါကြောင့် debtor ထံကအကျွေးရစီ short ပေးခြင်းတနည်းအားဖြင့် debtor ဆိုတာက receivable ဟုတ်ပြီနော် receivable ရစရာရှိတဲ့အကျွေးသမားကိုအကျွေး short ပေးလိုက်တဲ့အတွက်ကြောင့်ကိုယ့်ရဲ့ရစရာရှိတဲ့ကျွေးစင်တွေရောကျသွားပါတယ် assets တွေရောကျသွားတဲ့အတွက်ကြောင့် trade receivable ကောက်မှာက credit discount allowance မှာ debit ဖြစ်သွားတယ်ဒါကြောင့် discount allowance ဒီ expense item မှာငွေအမှန်တကယ်မပေးရတော့ expense ဆိုတာက short လိုက်တယ်ဆိုတာက cash တွေဖတ်နေတဲ့ကနေပြီးတော့ပေးချေလိုက်ပြီး expense ဖြစ်လာတာမဟုတ်ပါဘူးတဲ့ဟုတ်ပြီနော်ဒါကိုသိစေချင်တဲ့သူ့ရဲ့ credit item ဟာ account receivable ဖြစ်ပြီး cash တွေဘက်တွေကိုမသုံးပါဘူးဆိုတာကိုသိစေချင်လို့ငွေအမှန်တကယ်မပေးရတော့ expenses လို့ကသုံးပေးရခြင်းဖြစ်ပါတယ်အဲ့တော့သိထားရမယ့်ချက်က cash discount ဒီ double entry system ကိုသုံးပါတယ် discount receipt ဒီ income discount allowance ဒီ expenses discount receipt ဆိုရင်ကိုပေးရမယ့်ကျွေးတွေရောကျသွားတယ်ကိုက short ရတာကိုဒါကြောင့်အကောက်ပေးလေးပဲမှာက debit discount receipt မှာက credit discount allowance ဆိုရင်ကိုက short ပေးလိုက်ရတယ် customer တွေကိုဒါကြောင့်ကိုရရမယ့်ကျွေးတွေရောကျသွားတဲ့အတွက်ကြောင့် account receivable မှာက credit discount allowance မှာက debit ဆိုပြီးမှတ်ထားပေးရပါမယ်တော့ဒါဟာဘာလို့ရေးကြည့်လဲ cash discount ဒီအခုပြောမယ့်3 column cash book မှာ discount column လေးတွေပါလာတယ်အဲ့တော့ခုနကတော့ဒီ cash တွေ ban တွေ folio တွေ detail တွေ date တွေကဒါပြောစရာမလိုတော့ဘူးเนาะအဲ့တော့ဒီမှာထပ်ပြီးပြောရမယ့်ချက်ကနောက်ထပ် account တစ်ခုထပ်ပေါ်လာပါတယ်တဲ့ discount column debit ချမ်းက discount column ဒီ discount allowance ကိုဆိုလိုပါတယ်ဒီ discount allowance expenses ကိုဆိုလိုတယ် credit ချမ်းက discount ကတော့ discount receipt ကိုဆိုလိုပါတယ်အဲ့တော့ဒီလို column လေးဆွဲမယ်ပေါ့เนาะဒါ page 22မှာပုံစာရှိပါတယ်เนาะအဲ့တော့ပုံစာလေးတစ်ချက်လောက်ကြည့်ကြည့်ရအောင် exercise 1 1985 May 1stမှာbalances brought down from April ကနေ balance PD ဆွဲချထားတာက cash balance က29 bank balance က654အဲ့တော့ cash balance ကတော့ပြောစရာမလိုဘူးသူကအမြဲတမ်း debit balance ဖြစ်နေတယ် bank balance ကတော့ credit လည်းဖြစ်နိုင်တဲ့အတွက်ကြောင့်သူ့ကိုသေချာသတိထားကြည့်လိုက်တယ်သူ့ကို credit လို့ပြောထားလားဆိုတော့လည်းမပြောဘူးလက်သေးကွင်းစားခွင့်ပိတ်နဲ့အနှုတ်သင်္ကေတပြောထားလို့လားဆိုတော့လည်းမပြောဘူးတကယ်လို့ credit တို့အနှုတ်သင်္ကေတလက်သေးကွင်းစားခွင့်ပိတ်တို့ပါရတာဟာ bank overdraft ဖြစ်သွားပြီဖြစ်တဲ့အတွက်ဒီ balance PD ကို credit side မှာထည့်ပေးရပါမယ်တဲ့ဒါပေမဲ့ဒီမှာကအဲ့လိုဖော်ပြချက်မရှိတဲ့အတွက်ကြောင့်သူဟာ cash balance လို့ပဲလက္ခဏာတူနေတယ်ဒါကြောင့်သူဟာ cash လို့ပဲ balance PD ဟာ debit side မှာပါဒါကြောင့် debit side မှာအရင်ဦးဆုံးရေးလိုက်တယ်1st May 1985 balance BD cash မှာ29 bank မှာ654ဆိုပြီးတော့ balance BD စပြီးတော့ရေးလိုက်ပါတယ်
နောက်ထပ်ရှင်းတွေကိုဆက်ကြည့်လိုက်တော့ဒီ balance PD မှာမှသူက cash တွေ bank account တွေမကဘူးတဲ့ receivable account နဲ့ပတ်သက်တဲ့ addition beacon anchor တို့ရဲ့ balance PD တွေတကောင်ချင်းစီရယ်နော် payable မှာဆိုလဲ uborrow aln အားလောင်းဆိုတဲ့ balance PD တွေရှိပါတယ်တဲ့တော့ဒီမှာကဒီတိုင်းလေးပဲမှတ်ပေးပါဒီ receivable ဆိုရင်ဒီ balance PD တွေကမှာ addition account တာဖွင့်မယ်ဆိုရင် debit မှာထက် beacon debit မှာထက် anchor debit မှာထက်ဘာဖြစ်လို့လဲ access မလို့payable account ကဖွင့်ရမယ်ဆို uborrow credit မှာထက် aln credit မှာထက် allow credit မှာထက်ဘာဖြစ်လို့လဲ liability အုပ်စုဝင်ဖြစ်နေလို့ပါဒါပေမဲ့ဒီပေါက်စာမှာကတော့3 column cash flow ဆိုတဲ့ discount ရဲ့ cash ရဲ့ bank ရဲ့အကြောင်းပဲပြန်ရှင်းပြပေးပါမှာဖြစ်တဲ့အတွက်ကြောင့်ဒီ account တွေကိုတည်တတ်ဖွင့်ပြမှာတော့မဟုတ်တော့ပါဘူးเนาะအဲ့ဆက်ကြည့်ရအောင်2ရက်နေ့မေမှာဆိုရင်ပေါ့နော် BK pay as by check heavy deducted 2.5% cash discount $3ပြီးကကြမှာ170လို့လာပါတယ်ဒါက BK ဆိုတဲ့လူကတဲ့ကျွန်ုပ်တို့ကိုတနည်းအားဖြင့်လုပ်ငန်းကိုချက်လက်မှတ်ဖြင့်အကျွေးဆက်တယ်အကျွေးဆက်တဲ့ပမာဏကဘယ်လောက်လဲလို့ပြောရင်117ဟုတ်ပြီနော်အမှထပ်ပြီးတော့သူကပြောတယ်အဲ့လိုကျွေးဆက်တဲ့အခါမှာတဲ့သူကဘာနှုတ်ပြီးသားလဲ117တီcash discount ဖြစ်တဲ့$3ဖြစ်တဲ့ 2.5% cash discount $3နှုတ်ပြီးသားပါဒါဆိုရင်ဒီကောင်ရဲ့ဆိုလိုတဲ့ဒိတ်ပဲက BK ကို BK ကကိုတကယ်ပေးစရာရှိတာက120$3ကိုကပြန် short ပေးလိုက်တဲ့အတွက်ကြောင့်ကိုတကယ်ရတာက117ပဲရခဲ့တာလို့ပြောချင်တာဟုတ်ပြီနော်ဒါဆိုရင်ကိုကရရှိတဲ့စီးရင်ကိုအရင်သွင်းလိုက်တော့ဘတ်မှာငွေတွေဝင်လာတယ်ဒါကြောင့်ဘဏ်အကောင့်မှာက debit အကျွေးဆက်တဲ့အတွက်ကြောင့်ကိုရရှာရှိတဲ့အကျွေးတွေရောကျသွားတဲ့အတွက်ကြောင့် receivable တွေရော access တွေရောရင် begin မှာက credit အဲ့တော့ဘဏ်မှာက debit begin မှာက credit ဆိုပြီးတော့ရေးလိုက်ပါတယ်ဘဏ်မှာက debit debit ပြီးရင် begin ဆိုပြီးတော့ဒီ day မှာရေးလိုက်တယ်အဲ့တော့ begin ဒီ receivable ဖြစ်တဲ့အတွက်ကြောင့်သူ့ကိုဆေးလဲကြဒီ$3လေးအကြောင်းနဲ့ဆက်ပြီးတော့ပြောပြပေးပါမယ်เนาะအဲ့တော့ receivable သမားထံကနေပတ်စံရတော့ဒီ discount ဟာ discount allowance ဖြစ်သွားလိမ့်မယ်ကိုကပြန် short ပေးရမှာကိုအဲ့တော့ discount allowance ဒီဘယ်လို debit credit သွားလဲလို့ပြောရင် तू က receivable ဖြစ်တဲ့ begin ကရောကျသွားတာဖြစ်တဲ့အတွက်ကြောင့် credit discount allowance မှာက debit အဲ့တော့ပြောရမယ်ဆိုရင် site ကဒီခုနဘဏ်မှာထည့်ရမယ် site ပုံစံအတိုင်းတူတူပဲအဲ့တော့ date ကလည်းဒီဟာပဲ debit credit ကလည်း begin နဲ့ပဲသွားရမှာဆိုတဲ့အတွက်ကြောင့်နောက်တစ်ချောင်းမရေးတော့ဘူးလေဒါကြောင့် discount column ထိုးပြီးတော့တခါတည်းတန်းနဲ့3လို့တန်းရေးလိုက်ရင်ဖြစ်ပါတယ်ဟုတ်ပြီနော်ဒါကြောင့်debit credit မရတော့မှဒီဘာက discount allow ထည့်ရမယ် credit က discount receipt ထည့်ရမယ်လို့အမှတ်ထားလဲဒါ3 column cash flow အတွက်ကတော့အဆင်ပြေပါတယ်เนาะဒါပေမဲ့နောက်ပိုင်းတွေအတွက်ကိုကရချင်တယ်ဆိုရင်ဒီ discount allow discount receipt တွေရဲ့ debit credit လေးတွေကိုစက်ထားပေးဖို့တော့လိုပါလိမ့်မယ်အဲ့တော့နောက်တစ်ရက်ကိုဆက်ကြည့်လိုက်တယ်8 May we pay along his account by check deducted 5% cash discount $5ပြီး95လို့ရေးထားပါတယ်ကျွန်ုပ်တို့ဒီတဲ့အားလောင်းကိုသူ့ရဲ့အကောင့်ကနေပြီးဟလာချက်လက်မှတ်ဖြစ်$95အကျွေးဆက်လိုက်တယ်အဲ့ဒီမှာ5% cash discount $5 short လိုက်တယ်အဲ့တော့ကိုကပေးရတဲ့သူဒါကြောင့်ဒီ discount ဟာကိုကရရှိတာဖြစ်သွားပါတယ်ကိုကအကျွေးဆက်လိုက်တဲ့အချိန်မှာအားလောင်းက short ပေးလို့ကိုက short ရတယ်ပေါ့နော်အဲ့တော့ဘလို့ပဲဖြစ်ဖြစ်ကိုပေးလိုက်တဲ့တန်ဖိုးက95ဖြစ်တဲ့အတွက်ကြောင့်ဒီ95ကိုဘလို့သွင်းမလဲလို့ပြောရင်ဘဏ်မှာရောကျသွားတာဖြစ်တဲ့အတွက်ကြောင့်ဘဏ်ကောင်မှာက credit အားလောင်းမှာက debit လို့ရေးလိုက်တယ်အဲ့တော့တို့ credit side ကိုရေးလိုက်မယ် credit side မှာဒီ day မှာတော့အားလောင်းလို့ရေးတာပေါ့နော်8 May 98.5ပြီးရင်ဘဏ်မှာ95ဒီ$5ဟာ discount receipt တဲ့ကိုကအကျွေးဆက်စင် short ရခြင်းဘလို့အဲ့တော့ discount receipt ဒီကိုရေပေးရမယ့်အကျွေးရောကျသွားတာဖြစ်တဲ့အတွက်အားလောင်းဆိုတဲ့ပေးရေးပဲမှာက debit discount receipt မှာက credit ဒါကြောင့်တသက်စီပြောရမယ်ဆိုရင်ခုနလိုပဲပေါ့နော်ဒီ date တွေဒီ details တွေနာမည်တွေတူနေမှာတော့ဒီ discount column တသက်ထုတ်နေထားတာပဲတထန်းနဲ့ရေးလိုက်တာပေါ့ဟုတ်ပြီနော်အဲ့တော့နောက်တစ်ရက်ဆက်သွားမယ်နောက်တစ်ရက်က11 we withdrew $100 cash from the bank for business use $100
ကျွန်တော်တို့ဒီတဲ့လုပ်ငန်းသုံးဖို့အတွက်လုပ်ငန်းသုံးတယ်လို့ပြောထားပါတယ်နော် personal use မဟုတ်ပါဘူး drawing သွားမဖွင့်ပါနဲ့ဘဏ်ထဲကနေထုတ်ပြီးတော့ cash ငွေသား100ထုတ်လိုက်တယ်အဲ့တော့ငွေသား100အသွင်ပြောင်းလိုက်တယ်လို့ပြောချင်တာဒါကြောင့်ကိုယ့်ရဲ့ဘဏ်ထဲမှာငွေတွေရောကျသွားတယ် cash ဆိုတဲ့စင်းမှာတော့ငွေတွေကတိုးလာတယ်ဒါကြောင့် cash ဒီ asset ဖြစ်တယ်အဲ့ဒါကြောင့် asset တွေတိုးရင် cash မှာက debit asset တွေရော့သွားတဲ့အတွက်ကြောင့်ဘဏ်မှာက credit ဒါကြောင့် debit side မှာအရင်ဦးဆုံးရေးလိုက်ပါတယ် cash column မှာပေါ့နော်11 May 1985 cash column မှာဒေါ်လာ100လို့ရေးလိုက်တယ်စတင်ဘဏ်အကောင့်နာမည်ကဘဏ်ဖြစ်လို့ဒီနေ့မှာကဘဏ်ကိုရေးလိုက်တယ်ပြီးရင် credit ကိုသွားအောင်ပါပဲဒါကြောင့်သူ့ကို control လို့သတ်မှတ်တယ် C ပေါ့နောက်ခုဘက်ကိုကြည့်လိုက်တယ်အဲ့ဒီ11 May ရေးထားတယ်ဒီမှာဘက် column မှာရေးလိုက်တယ်100အဲ့တော့သူ့ရဲ့ details က cash ကလာတာအဲ့တော့ cash ဟုတ်ပြီနော်သူကဘာဖြစ်တာမျိုးစားလဲလို့ပြောရင် contra ဟိုဘက်ဒီဘက်စရင်းနှစ်ဖက်ပါတယ် contra မျိုးစားပါတဲ့အဲ့တော့နောက်တစ်ရက်ဆက်ကြည့်ပါမယ်11ပြီးသွားရင်16 May မှာ Campbell pays at his account by check deduct 2.5% discount $7 273Campbell ဟာကျွန်တော်တို့ကိုသူ့ရဲ့ account ကနေပြီးတော့ပေးချရှိတယ်ပေါ့နော်အမောင့်ကိုချက်လက်မှတ်ဖြင့်ပေးတယ်အဲ့ဒီခါမှာ 2.5% discount ဖြစ်တဲ့$7နှုတ်ပြီးမှပေးတဲ့ amount ဒီ273Campbell ကပေးတာဖြစ်တဲ့အတွက်ကြောင့်ကိုကရရှိတာပါဒါကြောင့်ကိုယ့်ရဲ့ဘဏ်မှာငွေတွေတိုးလာတယ်ဒါကြောင့်ဘဏ် access တွေတိုးလာတဲ့အတွက် debit Campbell ဆိုရဲရစရာရှိတဲ့အကျွေးစင်းမှာတော့ creditဟုတ်ပြီနော်ဒီ discount ဒီပါ discount လေကိုကပတ်စံရတဲ့အတွက်ကြောင့် discount ဟာကိုက short ပေးရတယ် discount allow discount allow ဆိုရင် discount allow မှာက debit Campbell မှာက credit တစ်ခါလေးသွားထည့်လိုက်မယ်နော် credit debit side မှာပေါ့အဲ့တော့16 May 1985ဆိုပြီးတော့ back column မှာ273ရေးလိုက်တယ်သူ့ရဲ့စံကျယ်ဘက် account နာမည်က Campbell details မှာရေးလိုက်တယ်နော် discount လောင်းဖြစ်တဲ့အတွက် debit မှာရေးတယ်သူဟာ receivable မလို့ sales လေကြအောင်စုဝင်ပါဒါကြောင့် SL လို့ရေးလိုက်တယ်နောက်တစ်ရက်က25ရောက်သွားပြီ we pay wages in cash $92ကျွန်တော်တို့ဒီလောက်ခလာစာကိုငွေသားနဲ့ပေးလိုက်တယ်ကိုယ့်ရဲ့ငွေသားစင်းတွေရောကျသွားပါတယ် access တွေရောကျသွားတဲ့အတွက်ကြောင့် cash မှာက credit wages မှာက debit ဒါကြောင့် cash က credit side ကိုရေးလိုက်မယ် cash က credit side မှာ25 May 1985 cash column မှာ92လို့ရေးလိုက်တယ် details မှာကျတော့စံချိန်ပဲ account နာမည်ဖြစ်တဲ့ wages folio မှာကျတော့သူ့ကို general ledger DL လို့ရေးပါတယ်နောက်တစ်ခုဆက်ကြည့်မယ်နောက်တစ်ရက်ပေါ့နော်နောက်တစ်ရက်က28မှာD share pays as a cash after heavy deducted 5% cash discount $2ပြီးမှ$38ဆိုပြီးလာတယ်ဒီ share ဒီတဲ့ကျွန်တော်တို့ကို cash ငွေသားနဲ့$38ဆက်ပါတယ်အဲ့လိုဆက်တဲ့အချိန်မှာ 5% cash discount $2နှုတ်ပြီးနောက်မှာဆက်တာပါဒါကြောင့်ဒီ share ကပေးတာဖြစ်တဲ့အတွက်ကိုကရရှိတာပါဒါကြောင့် cash တွေတိုးလာတဲ့အတွက် cash မှာက debit ဒီ share မှာက credit ပါဒါကြောင့် cash က debit side မှာရေးပါမယ်28 May 1985 $38ဟုတ်ပြီနော်အဲ့တော့အဲ့ discount ဒီ discount လောင်းဖြစ်တယ်ဒါကြောင့် discount လောင်းဆိုရင် discount လောင်းမှာက debit ဒီ share ကောက်မှာက credit ဘာကြောင့်လဲကိုကအကျွေးရထားတာဖြစ်တဲ့အတွက်ကြောင့် short ပေးခြင်းဒီကိုကပဲပေးရမယ်ဒါကြောင့် discount လောင်းဖြစ်တာဒီ share ဒီ receivable ဖြစ်တဲ့အတွက်ကြောင့်သူကိုဆေးလေကြလို့သတ်မှတ်ပါတယ်နောက်တစ်ရက်က29 we pay you borrow by check less 5% discount $3 $57ပါကျွန်တော်တို့ဒီ you borrow ကိုချက်လက်မှတ်ဖြစ် 5% discount ဖြစ်တဲ့$3နှုတ်ပြီး$59ဖြစ်အကျွေးဆက်တယ်ကိုကပေးရတာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ဘဏ်မှာငွေတွေရောကျသွားတယ် access တွေရောကျသွားတဲ့အတွက်ကြောင့်ဘဏ်မှာက credit ပေးချာရှိတဲ့ကျွေးတွေရော့သွားတဲ့အတွက်ကြောင့် you borrow ဆိုတဲ့ liability တွေရော့ရင် debitအပြင်တော့အဲ့တော့ discount ဟာဘာ discount လဲကိုကအကျွေးဆက်တာဖြစ်တဲ့အတွက်ဒီ discount ဒီ discount receipt ကိုကရမှာဒါကြောင့် discount receipt ဆိုရင် discount receipt မှာက credit payable ဆိုရဲ you borrow မှာက debit ဒါကြောင့်အကုန်လုံးကို credit side မှာပဲရေးလိုက်တယ်အဲ့တော့29 May you borrow ဒီ day မှာရေးလိုက်တယ်ပြီးရင် bank မှာက57 discount receipt မှာက3အဲ့တော့သူဟာ payable မလို့ purchase လေချာပါအဲ့တော့နောက်ဆုံးတစ်ရက်သွားမယ်နော်နောက်ဆုံးတစ်ရက်က30 May we pay a alarm by check less
2.5% discount $11 429ကျွန်တော်တို့ဒီ ALN ကိုတဲ့ 2.5% discount $11နှုတ်ပြီးရဲ့နောက်မှာဘယ်လောက်ပေးလဲ429နဲ့ပေးလိုက်တယ်ကိုကပေးရတာဖြစ်တဲ့အတွက်ကိုယ့်ရဲ့ဘဏ်မှာငွေတွေရောကျသွားတယ် access တွေရောကျသွားတဲ့အတွက်ကြောင့်ဘဏ်အကောင့်မှာက credit ALN ဆိုတဲ့ပေးလေးပဲမှာက debit ဒီနေ့အဖြစ်ကိုကအကျွေးပေးလိုက်တာဖြစ်တဲ့အတွက်ဒီ discount ဒီကိုကရရှိတာဖြစ်တဲ့ discount receipt discount receipt ဆိုရင် income လို့ discount receipt မှာက credit ALN အကောင့်မှာက debit ဒါကြောင့်တို့တွေ credit side ကိုရေးလိုက်တယ် credit side မှာဒါဒီမေ 98x5 ဆိုပြီးဘဏ်မှာ429ဆိုရေးလိုက်တယ်ပြီးရင် discount receipt မှာ11ပေါ့သူဟာဒီဒေးမှာက ALN လို့ရေးလိုက်တယ်ပေးသေးဘန်းလို့သူ့ကိုပါထည့်လဲကြ PL လို့ရေးလိုက်ပါတယ်ဒါဆိုရင်ပြီးသွားပြီဆိုရင်တို့ကဘာလုပ်လဲဆိုရင် discount တွေကိုအရင်ပေါင်းလိုက်တယ် discount column တွေကို debit က12ရတယ် credit က19ရတယ်ဒီတိုင်းထား discount ဒီခြားနာချက်ရှာလို့ရတဲ့အကောင့်မဟုတ်ပါဘူးဘာဖြစ်လို့လဲတကယ်လို့ဒါကိုကဒီ general ledger တွေထဲမှာအကောင့်တွေဆွဲတော့မယ်ဆိုရင် discount allowance column အကောင့်တက်တက်တစ်ကောင်ဆွဲ discount receipt အကောင့်တက်တက်တစ်ကောင်ဆွဲအဲ့လိုဆွဲပြီးဒီစီးတွေစနစ်တွေ19တွေကိုသွားထည့်ပေးရတာပါဟုတ်ပြီနော်အဲ့တော့သူတို့ကတစ်ကောင်ချင်းစီတက်တက်သွားတာပါ cash တွေဖမ်းနေလို့ခြားနာချက်ရှာလို့မရပါဘူးနော်အဲ့တော့ cash တွေဘဏ်တွေကိုခုနတိုင်းရှာမယ် cash ကထုံးစံအတိုင်းပြောပြီးသား credit မှာပဲ balance CD ပေါ်နေလိမ့်မယ်ဒါကြောင့် debit side ကပိုများတယ်ပေါ့အဲ့တော့ debit side cash column ကိုပေါင်းလိုက်တာ167ရတယ် credit side ဘယ်လောက်ရမလဲဆိုတော့သူက92ပဲရှိတော့နှုတ်လိုက်တော့167ဖြစ်ဖို့အတွက်85လို့တယ်ဒါကြောင့်ခြားနာချက်ဒီနေတဲ့ဘက်မှာဖြစ်တဲ့အတွက်ကြောင့် credit side မှာပဲ balance CD date ကတော့ 31st May 98x5အဲ့တော့မေလရေးတဲ့အတွက်ကြောင့်မေလရဲ့စီးရင်ပိတ်တဲ့နေ့ကိုရေးလိုက်တာပါ31ရက်မေเนาะအဲ့တော့ဒီ30 31တွေကတော့ဒါကတော့ကိုယ့်ဘာသာကိုလည်းသိထားရမယ်နောက်ဘဏ်ကိုကြီးလိုက်တယ်ဘဏ်ကဒီပု္ပ္ပစာအရာလဲပဲသူက debit side ကပုံများနေတယ်1044ရတယ် credit side လည်းအဲ့ဒီတန်ဖိုးရဖို့အတွက်ဆိုပြီးသူက429 50 195တွေကို1044ရဲ့ကနှုတ်လိုက်တော့ခြားနာချက်က363ရတယ်သူလည်းပဲ credit side မှာဖြစ်တယ်ဒါကြောင့်သူ့ကို balance CD နဲ့ပိတ်လိုက်တယ်ပေါ့အဲ့တော့ CD ပိတ်ထားတော့ BD ဆွဲချတော့သူ debit side ကိုရောက်သွားတယ်ပေါ့နော်ရောက်သွားတော့မေလ31ရက်နေ့ကဆွဲချတော့ first June 90x5 balance BD အဲ့တော့ cash ကိုဘဏ်ကိုက debit balance တွေဖြစ်ကြတယ်တဲ့အဲ့တော့ဒါ current assets အမျိုးအစားတွေပေါ့အဲ့တော့ဒီနေရာမှာအမှန်မမှားဖို့လိုတာကဒီ through column cash flow 3 column cash flow ဆိုတာတစ်ဖက်တည်းပဲဆိုရတာမဟုတ်ပါဘူးသူတို့ရဲ့သက်ဆိုင်ရာမှာ peaking ဆိုရဲ peaking ဘက်ပေါ့နော်ဒီနောက်ကကြတော့ wages ဆိုလဲ wages ဘက်ဒီမှာသွားဆွဲရပါသေးတယ် wages အကောင့်မှာ debit ပေါ့ဆွဲရပါသေးတယ်เนาะဒီမှာကတော့ကျွန်တော်ကဒီ2 column 3 column ဆိုရဲအပိုင်းလေးပဲကွက်ပြီးတော့ပြောချင်တဲ့အတွက်ကြောင့်အတိတန်ဆွဲပြရခြင်းဖြစ်ပါတယ်တကယ်လို့များကိုကဆွဲရမယ်ဆိုလဲ date details dollar တွေနဲ့ခါတိုင်း chapter 2 to 6မှာသင်ထားတဲ့ပုံစံလေးတွေနဲ့ပဲအကွက်တွေဆွဲဒီမှာကဒီ2 column 3 column cash flow မှာ credit ရေးရင်သက်ဆိုင်ရာအကောင့်မှာ debit ရေးလိုက်ပေါ့အဲ့ပုံစံလေးနဲ့ပဲသွားပြီးနောက်ဆုံး CD pay BD ဆွဲချရတဲ့ပုံစံတွေကိုသွားတာပါเนาะအဲ့တော့ဒါလေးပဲသင်ပြီးဒါလေးပဲတက်ပါတယ်ဆိုတဲ့ပုံစံမျိုးတော့နော်မဖြစ်အောင်လို့တော့ဒါကယူဆိုင်ပေါ့နော်ဒီ2 column 3 column လေးပဲတင်တယ်ဆိုတာကတစ်ဖက်တည်းပဲသွင်းရတယ်ဆိုတဲ့ပုံစံမျိုးနဲ့တင်တာမဟုတ်ပါဘူးเนาะကဲအဲ့တော့ဒီနေ့ကတော့ဒီအပိုင်းလေးပြီးသွားပါပြီပေါ့နော်2 column cash flow အပိုင်းလေးပြီးသွားပြီနောက်အပိုင်းတွေကတော့ကျန်တဲ့ဒီအပိုင်းတွေလာမယ်ပေါ့ဆက်ပြီးတော့day board တွေအကြောင်းကိုထပ်ပြီးတော့ပြောပြပေးဦးမှာဖြစ်ပါတယ်